ောင်းယူကြတာတော့ဒါ anti aging အသက်30 40အသက်အစိတ်ကနေလည်းစပြီးလုပ်လို့ရတယ်ဒီ products တမျိုးရှိမယ်နောက်တစ်ခုကတော့ကျွန်တော်တို့ wet hand ထွက်တဲ့အသားရည်အတွက်အစိမ်းမြင့်ခွာရဲ့ကုန်သတ်တွေကိုအထူးပြုလုပ်ထားတယ် Seeker Rescue ဆိုတာရှိမယ်နောက်တစ်ခုကတော့skin barrier တွေကိုပြန်ကောင်းစေမယ်ပြီးတော့အစီပြန်နာတွေကိုထိန်းချုပ်ပေးမယ် Ceramide ကုန်သတ်တွေပါတယ် Ceramagic ဆိုတာရှိမယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ teenage တွေအတွက်ကြီးရွယ်ပြီးတော့ထုတ်ထားတယ်ပေါ့နော်အသက်12နှစ်ကနေစပြီးတော့သုံးလို့ရတယ် Hyaluronic acid ကိုကျွန်တော်တို့အဓိကထားပြီးတော့သုံးထားတယ် Alcohol balance ဆိုတာရှိပါမယ်အဲ့တော့၄မျိုးရှိမယ်ပေါ့နော်လောလောဆယ်မှာတော့ကျွန်တော်တို့ရန်ကုန်မြို့နယ် Manly မြို့ရဲ့ Beauty Diary ရဲ့ဆိုင်ဒီမှာဝယ်လို့ရပါတယ်အဲလောလောဆယ်မှာတော့ရန်ကုန်မှာဆိုရင်တော့ကျွန်တော်တို့ St. John City Mart က Farm Stay ရဲ့ဆိုင်ခွဲတွေမှာလည်းဝယ်လို့ရပါတယ်အဖအံမှာဆိုလဲလှမြင့်သူစာဆိုတဲ့ဆိုင်မှာလည်းဝယ်လို့ရပါတယ်အဲ့တော့တော်တော်အမျိုးမျိုးနယ်နယ်တိုင်းမှာတော့ကျွန်တော်တို့ Beauty Diary ဆိုင်ဒီမှာလည်းကျွန်တော်တို့တင်ထားပါတယ်ဒီ eternal youth ပေါ့နော်ဒီဟာကိုကိုကိုရိုင်းလည်း represent လုပ်ရတယ်ပြီးတော့ကိုကိုရိုင်းလည်းဆန်းသုံးကြည့်တယ်ပြီးတော့ကိုယ့်ရဲ့အသားရည်နဲ့လည်း light တဲ့ဟာလည်းဖြစ်တယ်ပြီးတော့အမလိုမျိုးဒီအသက်40ကျော်တဲ့အမျိုးသမီးတွေအတွက်လည်းဒါတကယ်ကိုထီထီရောက်ရောက်နဲ့အဲထီထီရောက်ရောက်မြန်မြန်ဆန်ဆန်လွယ်လွယ်ကူကူနဲ့တခါတည်း 4 step ပါတဲ့ 4-in-1 skin care ဆိုတော့လည်းဒါအာမြန်မာပြည်မှာဒါမျိုးပစ္စည်းမျိုးရောက်လာတယ်ဒီလိုပစ္စည်းအသစ်အစမ်းနေပြီးတော့ဒီလိုပစ္စည်းကောင်းနေရောက်လာတဲ့အခါမှာကိုကိုရိုင်းလည်းဆန်းသုံးကြည့်ရတယ်ဆန်းသုံးကြည့်တဲ့အခါမှာကောင်းတဲ့အခါမှာလည်းဒါအာပြန်ပြီးတော့လက်တွေ့ပြီးတော့မျှဝေရတယ်ဆိုတော့skin effect ရဲ့ဒီ eternal youth ကို represent လုပ်တဲ့လူတယောက်အနေနဲ့လည်းဒါတက်တယ်လို့ skin effect ရဲ့ဒီပစ္စည်းကိုတကယ်သုံးတဲ့လူတယောက်အနေနဲ့လည်းသုံးဆွဲသူတယောက်အနေနဲ့လည်းဒါအာကိုကိုရိုင်းဒါ represent လုပ်ပေးတာပေါ့နော်ဟုတ် skin effect ဆိုတော့ကျွန်တော် for your skin benefit ဆိုတဲ့logo လေးနဲ့ကျွန်တော်တို့ guide ကြည့်အောင်ထုတ်ထားတဲ့နာမည်လေးဖြစ်တယ်ပေါ့နော်အဲ့တော့ skin care ကိုကျွန်တော်တို့ Korea နိုင်ငံမှာ research တွေအများကြီးလုပ်ပြီးတော့ထုတ်ခဲ့တယ်ပြီးတော့ skin effect ဆီမှာကျွန်တော်တို့ products တွေမျိုးပါတယ်ပထမတစ်ခုကတော့ eternal youth ရဲ့ဒါကတော့ anti aging skin care ဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ ceramagic ဆိုတာတော့ skin barrier ကိုပြန်ကောင်းစေမယ် ceramide ရဲ့ကုန်သတ်တွေပါတယ် skin care ဖြစ်ပါတယ်ကျွန်တော်တို့၄မျိုးမှာတတိယတစ်မျိုးကတော့ကျွန်တော်တို့ seeker rescue လို့ခေါ်တဲ့ကျွန်တော်တို့ watch hand ကိုပျောက်ကင်းစေတဲ့စေမြင့်ခွာရဲ့အစွမ်းသတ္တိကိုသုံးပြီးတော့ထုတ်ထားတဲ့ products ဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ alcohol balance လို့ခေါ်တဲ့ကျွန်တော်တို့အသက်12နှစ်ကနေစပြီးတော့လိမ့်နိုင်တဲ့ hyaluronic acid ကိုအခြေခံပြီးတော့ထုတ်ထားတယ်ပြီးတော့ teenage တွေအတွက်ရည်ရွယ်ထားတဲ့ skin care ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ skin effect ဆီအောက်မှာတော့ products ၄မျိုးထုတ်လုပ်ထားပါတယ် skin effect မှာတူကြတာဆိုလို့ရှိရင်သူက 4-in-1 skin care ပေါ့နော်အမားတွေကအမားတွေကအလုံးဘာနဲ့ in one ဘာ in one ဆိုသိကြကြတယ်လေဒါ 4-in-1 ဆိုတော့ဒါကတော့ serum ရယ်ပြီးလို့ရှိရင်အပေါ်ကနေပြီးတော့ emulsion ရယ် essence ရယ်ပြီးတော့ moisturizer ရယ်ဒါတွေအကုန်လုံးပါပြီးသားဆိုတော့ဥပမာဆိုလို့ရှိရင် step by step မလိမ့်ချင်တဲ့လူတွေပြီးလို့ရှိရင်မြန်မြန်ဆန်ဆန်နဲ့ဒီ benefit အားလုံးတွေကိုရမယ် skin effect ပေါ့နော် skin effect ဆိုတဲ့အတိုင်းပဲပေါ့ skin အတွက် benefit တွေအများကြီးပါတဲ့ဒီ၄မျိုးစလုံးပေါင်းပြီးထည့်ထားတာဆိုတော့တခြားဟာတွေထပ်စားလို့ရှိရင်တခြားဟာတွေဆို cream တစ်ခုတည်းရှိမယ် moisture တစ်ခုတည်းရှိမယ် serum တစ်ခုတည်းရှိမယ်ဒါပေမဲ့ဒီဟာကကျတော့၄မျိုးစလုံးပေါင်းထားတာဖြစ်တဲ့အတွက်၄မျိုးစလုံးရဲ့အာနိသင်ကိုပါတဲ့အတွက်ကြောင့်အခုနအမပြောတော့လို့ပေါ့လွယ်ကူတယ်မြန်ဆန်တယ်ထိရောက်တယ်ဒီဟာပေါ့နော်ဒီလိုအဲ့ဒါဟာအတွက်ကိုတကယ်ကိုအဓိကထားတာဆိုတော့ဒါလေးကတော့တခြားဟာတွေကိုထူးခြားတယ်ပေါ့နော် 4-in-1 အရင်ဆုံးတော့ကျွန်တော်တို့ skin effect ကတော့ Korea ဆက်ရုံထုတ်တယ်ပြီးတော့အဓိကကမြန်မာနိုင်ငံရဲ့ရှားဒီဂူရုနဲ့ကိုက်ညီအောင်ကျွန်တော်တို့အေးတယ်ဆိုတော့ဒါလေးကြောင့်ထုတ်တာပေါ့နော်။နောက်တစ်ခုကတော့ one-to-one ဆိုတာကခုနအမလည်းပြောခဲ့သလိုပေါ့။ skin care လုပ်ဖို့အတွက်ကျွန်တော်တို့စိုးရိမ်နေတဲ့လူတွေရှိတယ်။အဲ့ဒါကဘာလို့လဲဆိုကျွန်တော်တို့ skin care steps ကိုမသိချင်ဘူး။မမှတ်ချင်ဘူးဆိုတဲ့လူတွေကလည်း skin care ကိုမလုပ်ကြဘူးပေါ့နော်။အဲ့တော့ skin care ကိုလုပ်စေချင်တဲ့ skin care ဆိုတာအလားအပါလောက်တာမဟုတ်ဘူးကျွန်တော်တို့ health care ပေါ့နော်ကျန်းမာရေးအရေးပြားကျန်းမာရေး skin ရဲ့ကျန်းမာရေးလည်းဒါ view site တွေဆိုတော့အားမျိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ 4-in-1 effect ဆိုရင်တော့ကျွန်တော်လူရအချိန်ကုန်သက်သာမယ်ပြီးတော့ effects တွေကိုကျွန်တော်တို့ခဏလေးအတွင်းမှာတစ်ချက်ထဲနဲ့ one step solution ဖြစ်သွားမယ်ပေါ့နော်ဒါကြောင့်မလို့လူတိုင်းကိုကျွန်တော်က skin care view site စေခြင်းနဲ့သုံးစေခြင်းနဲ့စေတနာနဲ့ထောက်လုပ်ထားပါတယ်အမကဒီ eternal youth ပေါ့ eternal youth ဆိုအမလိုမျိုးအသက်40ကျော်လာတဲ့လူတွေအတွက်ဒါ anti aging skin care ဖြစ်တယ်ပြီးတော့ဒီဟာထဲမှာတခါတည်းဒီ4 step ပါပြီးသားဖြစ်တဲ့အတွက်ကြောင့်ခုနပြောသလိုပေါ့ step by step တွေမမှတ်မိရတဲ့တခါကျရင်နာတိပြီးမှဒေါနာလာဒေါနာလိမ့်ပြီးမှဘဲဟာလာဘဲဟာလိမ့်ပြီးမှဘာလဲဆိုတာကိုအဲသိပြီးရွှေရွှေရွှေမပြအောင်မျက်နှာတက်လိုက်မယ်ပြီးတဲ့အခါကျလို့ရှိရင်
ယ်တိုးနာလေးတစ်မျိုးသုံးပြီးတော့ဒီစားလေးတစ်ခုသုံးလိုက်တာနဲ့မနက်ကောညရောပေါ့နော် skin care အကုန်လုံး step ပြီးသွားတဲ့အချိန်မှာမနက်ပိုင်းကျရင်ကိုက sunscreen လေးလိမ့်မယ်ညပိုင်းကျလို့ရှိရင်ဒါလေးတစ်ခုပဲလိမ့်ပြီးတာနဲ့ကိုကဒါပြည့်ပြည့်စုံတဲ့ skin care step တစ်ခုကိုရသွားမယ်ပေါ့နော်ပြောရမယ်ဆိုရင်တစ်ခုတည်းလိမ့်တာထက်စားလို့ရှိရင်ဒီလိုမျိုး action လေးမျိုးပါတဲ့ဟာမျိုးလိမ့်တဲ့အတွက်ကြောင့်မို့ post အသားအရေအတွက်တကယ်လို့တော့ပို့ပြီးတော့ effect ကတော့ပို့ပြီးတော့ထိရောက်တာတော့လုံးဝတော့သိတာပေါ့နော်အမကလေကိုကိုတိုင်းပစ္စည်းတကယ်သုံးမိမှတကယ်ဟိုပြောတဲ့လူပေါ့နော်သူတို့ကိုယ်တိုင်လည်းသိတယ်အမကဆိုလို့ရှိရင်နည်းနည်း skin care brand တွေကထည့်ရတာနည်းနည်းတော့ခက်တယ်အမကပြီးတော့ဟိုကိုကိုတိုင်းသုံးတဲ့အတွက်ကြောင့်မလို့အချိန်ပေးရတာလည်းအရန်ရှားတယ်ဘာလို့လဲကိုကိုတိုင်းတကယ်ဟိုသုံးကြည့်တကယ်ဟိုလုပ်ကြည့်ပြီးတော့မှတကယ်ကြိုက်တော့မှသူတို့တွေဆိုလည်းအခုဒီထဲမှာပါတဲ့၄မျိုးထဲမှာအမတကယ်ကိုသုံးပြီးတော့တကယ်ကို effect ခံစားရတာကဒီ eternal youth ရယ်ပြီးလို့ရှိရင် aqua balance ရယ်ဒီနှစ်ခုကိုအမလုံးဝဒါရိပ်ရိပ်ပြောရတယ်ဘာလို့လဲ cigar rescue ဆိုတာကကိုကကိုဝတ်စမတော်တဲ့လူဆိုတော့ quality ဟာတော့တုံးစရာမလိုဘူးပေါ့နော်အမဆိုလို့ရှိရင်ဒီထဲမှာတကယ်ကိုသုံးပြီးမှတကယ်ကိုပြောတာဖြစ်တဲ့အတွက်ကြောင့်အမတို့ရဲ့အနေနဲ့လည်းဒါ social media မှာနေတဲ့အခါမှာတချို့ပစ္စည်းတွေမကောင်းမှန်းသိတယ်ဒါပေမဲ့အမတို့အနေနဲ့ပြောလို့မရရလည်းရှိတယ်မကောင်းတဲ့ပစ္စည်းတွေကိုကိုကလက်ကားနေလက်ကားသွားပြောတဲ့အခါမှာကိုယ့်ပုံမှာလည်းအနေရပြုနိုင်တဲ့လူတွေလည်းရှိတယ်ကိုတကယ်မနှိမ့်ပြောရင်ကြောက်ရတယ်အဲ့တော့ဟိုဒီလိုမျိုးပစ္စည်းထုတ်တဲ့လူတွေမှာကကောင်းတဲ့ intention ရှိတယ်မကောင်းတဲ့ intention ရှိတယ်ကောင်းတဲ့ရည်ရွယ်ချက်ရှိတယ်မကောင်းတဲ့ရည်ရွယ်ချက်ရှိတယ်အဲ့အတွက်ကြောင့်မလို့မကောင်းတဲ့ပစ္စည်းတွေကိုကိုကပြောမဲ့အစားမကောင်းတဲ့ပစ္စည်းတွေကိုပြောရင်ကို့အတွက်လည်းအန္တရာယ်ရှိတယ်သူတို့တွေကနေမှဘလို့အန္တရာယ်ကို့စီကိုကြောက်လာမှလည်းကိုမသိဘူးအဲ့အတွက်ကြောင့်မလို့ကောင်းတဲ့ပစ္စည်းတွေဘက်မှာအမကရက်တည်နေနေတယ်ကောင်းတဲ့ပစ္စည်းတွေကိုအမကိုယ်တိုင်စမ်းကြည့်တယ်ဒီဈေးကွက်ထဲမှာရှိပြီးတကယ်ကောင်းလို့တကယ်သုံးလို့ရတဲ့ဟာတွေကိုအမကိုယ်တိုင်လည်းဒါကိုယ့်ရဲ့ဒီကိုယ်ကိုလိုက်ကြည့်နေတဲ့လူတွေကိုယ့်ရဲ့စာဖတ်ပရိသတ်တွေကိုယ့်ရဲ့ vlog လေးတွေကိုကြည့်တဲ့လူတွေကို Facebook မှာ follow လုပ်တဲ့လူတွေကို့စီကနေကြည့်ပြီးတော့ဘတ်တော့မှအမဒီလုတ်ခဲ့တဲ့ beauty blogger social influencer လုတ်ခဲ့တဲ့ဆယ်နှစ်ကျော်မှာဘယ်တစ်ခါမှ best skin care နဲ့မှအမပြဿနာမရှိခဲ့ဘူးဆိုတာကိုကိုတိုင်းတကယ်သုံးကိုကိုတိုင်းတကယ်စမ်းပြီးတော့ကိုကိုတိုင်းတကယ်ကိုပဲလက်တွေ့သုံးခဲ့တဲ့အတွက်ကြောင့်ဘာပြဿနာမှမရှိခဲ့တာပေါ့အမကလည်းအဲ့လိုမျိုးညီတာမဟုတ်ခဲ့ဘူးဆိုလို့ရှင်တော့ဒါတမျိုးတည်းပြောင်းလဲသွားနိုင်တာပေါ့နော်ယုံကြည်စိတ်ချရတဲ့ product တွေကိုမြန်မာအမျိုးသမီးတွေရောမြန်မာအမျိုးသားတွေအတွက်ကောဒီလိုမျိုးတွေရွေးချယ်စရာရှိတဲ့အတွက်ကြောင့်မို့လို့ကိုကိုတိုင်းကလည်း product ကို safe ဖြစ်တဲ့ product ကိုရွေးတက်ဖို့ကကိုသုံးတဲ့လူပေါ်မှာ90ရာခိုင်နှုန်းတောင်းဝန်းရှိတယ်လို့90ရာခိုင်နှုန်းကလည်း product ထုတ်တဲ့ညီမတို့လိုမျိုးပေါ့နော် product ကိုထုတ်ပြီးတော့ product ကိုတကယ်အရှိမကိုတောင်းဝန်းယူပြီးတော့တကယ်တောင်းဝန်းယူရတောင်းဝန်းခံရတဲ့လူတွေရဲ့အာထုတ်တဲ့ product ရယ်ပြီးတဲ့အခါကျလို့ရှင်သုံးတဲ့လူတွေကလည်းကိုနဲ့ asset တဲ့ပစ္စည်းကိုရွေးချယ်သုံးဖို့ကလည်းလိုအပ်တဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုနှစ်ခုကြားထဲမှာလိုအပ်နေတဲ့ကြားထဲမှာဒီလိုမျိုးပစ္စည်းကိုမှန်မှန်ကန်ကန်လုပ်တဲ့လူတွေကိုလည်းရေရှည်တည်တန့်စေခြင်းနဲ့ပြီးတော့ဒီလိုမျိုးရေရှည် product ကိုလည်းကောင်းတဲ့ပစ္စည်းကိုလည်းမြန်မာအမျိုးသားအမျိုးသမီးတွေကိုရွေးချယ်ပြီးတော့သုံးစေချင်ပါတယ်အဲ့လိုမျိုးသုံးပြီးတော့ပဲဒီထက်စားတဲ့တပိုးပို့ပြီးတော့ဂလိုးနိုင်ကြပါစေဆုတောင်းပေးလိုက်ပါတယ် Lose ရော Eternal Youth ကိုတော့ကြိုက်ကြတယ်ပေါ့နော်ဒီ anti aging skin care မှာသူကနည်းနည်းလေးတော့ထူးဆန်းတယ် salmon oil ကိုအဓိကထားပြီးတော့လုပ်ထားတယ်ပြီးတော့ ceramic ဆိုလည်းဒါအမျိုးသားတွေ skin care မလုပ်ချင်တဲ့မျိုးသားတွေဆိုလည်း ceramic ကိုထူးဆန်းတယ်ကြိုက်ကြတယ်ပေါ့နော် aqua balance ဆိုလည်းကျွန်တော်တို့ teen age တွေဟာလိမ့်ရမယ်ဆက်လိမ့်ပြရမယ်မသိမဲ့မိခင်တွေရတယ်သူတို့သားသမီးတွေအတွက် recommend လုပ်ကြတယ်ပေါ့နော်ကျွန်တော်ကတော့ဒီ skin care လုပ်ရတာလည်းဝါသနာပါတယ်လူတိုင်းကိုလည်းကျွန်တော် skin care ကို health care တစ်ခုအနေနဲ့လုပ်စေချင်တယ်ပေါ့နော်ပြီးတော့လူတိုင်းဒီ steps တွေအရင်များတယ် skin care steps တွေကိုမသိချင်ဘူးအချိန်ကုန်တယ်ပြီးတော့ skin care လုပ်ရမှာမဟုတ်နဲ့ဆိုးရွားနေတဲ့လူတွေအတွက်ကျွန်တော်တို့ဒီ skin effects ကအထောက်အကူတစ်ခုဖြစ်ပေးနိုင်မယ်ဖြစ်နိုင်မယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဆက်ဆက်ပြီးလည်းအများကြီးကြိုးစားပါမယ်ကျေးဇူးတင်ပါတယ် skin care လေးခုလေးခုကြောင်းလေးမိတ်ဆက်သွားတယ်သူကတော်တော်လေးနဲ့စုံနေပေါ့နော်ပြီးတော့လေးခုလုံးက4 in 1ဖြစ်နေရဲ့အဲပြီးတော့တိတိလေးဆိုခုနကပါ aqua balance တိုက်တယ်သူကကြောက်လို့မျိုးကို teenager တွေလူငယ်တွေကဘုရားဥစားပြီးခုထားတာပေါ့နော်အဲတိတိလေးရဲ့အရင်ဖြစ်နေရဲ့အဓိက4 in 1ဆိုတော့ step တွေများနေကြတယ်သူလည်းတိတိအတွက်အဆင်ပြေအောင်ပေါ့မတ်တကပါအဆင်ပြေတယ်အမကအစစ်က rescue လေးတော့စိတ်ဝင်စားတယ်။အကြံကြီးက break out လေးဖြစ်တတ်တယ်ပေါ့နော်။တစ်ခါလေးမထင်မင်းလို့အဲ့လိုမျိုး WhatsApp လေးပတ်သက်တယ်ဆိုတော့အဲ့အားလေးတော့စမ်းသပ်ကြည့်ကျင်တယ်။ပြီးတော့ခုနကနည်းနည်းလေး texture လေးစမ်းကြည့်ရောအေးအေးလေးပေါ့နော်။အေးအေးလေးဖြစ်နေရောဇနီးကြိုက်မယ်လို့တော့ထင်တယ်။ပြီးမှဝယ်သုံးကြည့်ရောပေါ့နော်။ကတော့သူကဒါကိုရီးယားမှာတကယ်ကိုအဆင်တန်မိမိနဲ့ထုတ်လုပ်ထားတယ်ပြီးလို့ရှင်ဒီရဲ့ပိုင်ရှင်เนาะ CEO အမကိုရိုင်းသူကတီတီကြကြလေးဒီ generation အဆင်စင်တော့တီတီကြကြလေးစဉ်းစားပြီးတော့ထုတ်လုပ်ထားရဲဆိုတော့ခုနကမျိုးပွဲတက်တော့ကလည်းတီတီကြကြလေးနားထောင်ရတော့တော်တော်မိုက်ပါလာပေါ့เนาะမျက်အနေနဲ့တော့ခံစားရတယ်အဲ့တော့ဟိုသူတို့လိုမျိုးအရွယ်တွေကနေစပြီးတော့ခုန teenage တွေအတွက်လည်းတော်တော်လေးကိုစဉ်းစားပြီးတော့ထုတ်ထားပြီးရဲ့ brand လေးပါလို့မျက်ကတော့တော်တော်လေးသဘောကျတယ်ဟုတ်ဒီ long chain event နေစပြီးတော့နောက်နှစ်ပေါင်း100 200တိုင်တဲ့အထိကိုတောက်လျှောက်အဲ့လိုအောင်မြင်ကြော်ကြားတော့
ာကျွန်တော်တို့ဟို cosmetic skin care brand လေးဖြစ်ပါသေးတယ်လို့ကျွန်တော်တို့ပြောပြလိုက်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဟုတ်ဒီချက်မကပို့တို့ပြီးအောင်မြင်တဲ့ skin care brand အဖြစ်ပေါ့နော်။ဒီမြန်မာပြည်မှာလည်းမဟုတ်ဘူး။နိုင်ငံတိုင်းမှာဒီချက်မကအောင်မြင်ပါစေလို့မြတ်စွာဘုရားဆုတောင်းပေးပါရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ရှင်ကျေးဇူးပါ။